တစ်ဆက်ရှိသုံးဥပါဒကဝေတိနာရိဇတု187အကုနုတ်ဒီဤတို့ဉာဏ်ခဲ့ရပါသည်ခါတပါနိုင်မြတ်စွာဘုရားသည်သာဝတိကြီးအနာတဝိတ္တေဤအယံဖြစ်သောသေတဝေကြောင့်၌ရင်းသုံးနေတော်မူ၏ထိုစဉ်ခါမြတ်စွာဘုရားသည်ဉာဏ်တို့ကိုဉာဏ်တို့ဟူ၍ခေါ်တော်မူ၏အရှင်ဘုရားဟုထိုဉာဏ်တို့သည်မြတ်စွာဘုရားအားဉာဏ်ပြလျှောက်ထားကုန်၏မြတ်စွာဘုရားသည်ဤတရားကိုဟောကြားတော်မူ၏ဉာဏ်တို့တရားငါးမျိုးတို့ဖြင့်ပြည့်စုံသောယရဏသုံးပါးတို့သိက္ခာတတို့ဥပါဒကတိကြောက်ရွံ့ခြင်းတို့လည်းရောက်၏အဘယ်ငါးမျိုးတို့ဒီလိုမျိုးသူ့အတက်ကိုတတ်လေရှိ၏မပေးဒီကိုယူလေရှိ၏ကာမဂုဏ်တို့၌မာယေစွာရှင်းလေရှိ၏မဟုတ်မှန်မှန်ပြောလေရှိ၏မူရင်မေလျောခြင်း၏အကြောင်းဖြစ်သောနေရက်ကိုတောက်လေရှိ၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပါဒကတိကြောက်ရွံ့ခြင်းတို့လက်ရောက်၏ဉာဏ်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပါဒကတိရဲရင်၏အဘယ်ငါးမျိုးတို့ဤဟုမူသူ့အတက်ကိုသတ်ခြင်းမှရှောင်ခြင်း၏မပေးဒီကိုယူခြင်းမှရှောင်ခြင်း၏ကာမဂုဏ်တို့၌မာရင်စွာခြင်းခြင်းမှရှောင်ခြင်း၏မဟုတ်မှန်မှန်ပြောခြင်းမှရှောင်ခြင်း၏မူရင်မေလျောခြင်း၏အကြောင်းဖြစ်သောနေရက်ကိုတောက်ခြင်းမှရှောင်ခြင်း၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိရဲရင်၏ဟုမိန့်တော်မူ၏ပထမသို့ဝိတာရဓတု180ဉာဏ်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပါဒကတိမရဲရင်သည်ဖြစ်၍အိမ်၌နေ၏အဘယ်ငါးမျိုးတို့ဤဟုမူသူ့အတက်ကိုတတ်လေရှိ၏မပေးဒီကိုယူလေရှိ၏ကာမဂုဏ်တို့၌မာယွန်စွာရှင်းလေရှိ၏မဟုတ်မှန်မှန်ပြောလေရှိ၏မူ၍မေလျောခြင်းအကြောင်းဖြစ်သောဒီရက်ကိုတောက်လေရှိ၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိမရဲရင်သည်ဖြစ်၍အိမ်၌နေ၏ဉာဏ်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိရဲရင်သည်ဖြစ်၍အိမ်၌နေ၏အဘယ်ငါးမျိုးတို့ဤဟုမူသူ့အတက်ကိုတတ်ခြင်းမှရှောင်ခြင်း၏မပေးသည်ကိုယူခြင်းမှရှောင်ခြင်း၏ကာမဂုဏ်တို့၌မာယွန်စွာခြင်းမှရှောင်ခြင်း၏မဟုတ်မှန်မှန်ပြောခြင်းမှရှောင်ခြင်း၏မူ၍မေလျောခြင်း၏အကြောင်းဖြစ်သောနေရက်ကိုတောက်ခြင်းမှရှောင်ခြင်း၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိရဲရင်သည်ဖြစ်၍အိမ်၌နေ၏ဟုမိန့်တော်မူ၏ဒုတိယသို့တို့နိဒယတု183ဉာဏ်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဆောင်ရွက်ကြတာအတ္တကဲ့သို့ထိုအတူငရဲ၌ရှိရ၏အဘယ်ငါးမျိုးတို့ဤဟုမူသူ့အတက်ကိုလက်လေရှိ၏နဘေဒီကိုယူလေရှိ၏ကာမဂုဏ်တို့၌မာယွန်စွာကျင့်လေရှိ၏မဟုတ်မှန်မှန်ပြောလေရှိ၏မူရင်မေလျောခြင်း၏အကြောင်းဖြစ်သောနေရက်ကိုတောက်လေရှိ၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဆောင်ယူ၍ဇာတာအတ္တကဲ့သို့ထိုအတူငရဲ၌ရှိရ၏ဉာဏ်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဆောင်ယူ၍ဇာတာအတ္တကဲ့သို့ထိုအတူနတ်ပြည်၌ရှိရ၏အဘယ်ငါးမျိုးတို့ဤဟုမူသူ့အတက်ကိုသတ်ခြင်းမှရှောင်ခြင်း၏မပေးဒီကိုယူခြင်းမှရှောင်ခြင်း၏ကာမဂုဏ်တို့၌မာယွန်စွာကျင့်ခြင်းမှရှောင်ခြင်း၏မဟုတ်မှန်မှန်ပြောခြင်းမှရှောင်ခြင်း၏လူချင်းမေလျောခြင်း၏အကြောင်းဖြစ်သောနေရက်ကိုတောက်ခြင်းမှရှောင်ခြင်း၏ဉာဏ်တို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဆောင်ယူ၍ခြားတာအတ္တကဲ့သို့ထိုအတူနတ်ပြည်၌ရှိရ၏ဟုမိန့်တော်မူ၏တတိယသို့လေးဝေရတု184ထိုကံမြတ်စွာဘုရားတန်သူခြင်းသာယရှိခိုးလျက်သကုတော်နေရာ၌ထိုင်နေသောအနာတဘိတတိအားမြတ်စွာဘုရားသည်ဤစကားကိုဟောတော်မူ၏ဒါယကမေယံငါမျိုးတို့ကိုနဘေသောကြောင့်ဒီလမရှိသူဟူ၍ဆို၏မရဲတို့လည်းပြရောက်ရ၏အပင်ငါမျိုးတို့ဤဟုမူလူသက်ကိုတတ်ခြင်းနဘေသည်ကိုယူခြင်းကာမဂုဏ်တို့၌မာယွန်စွာခြင်းမဟုတ်မမှန်ပြောခြင်းမူ၍မေလျောခြင်း၏အကြောင်းဖြစ်သောဒီရက်ကိုတောက်ခြင်းတို့သည်ဒါယကဤဘေးရန်ငါမျိုးတို့
ကိုမပယ်ခြင်းကြောင့်သီလမရှိသူဟူ၍ဆိုအပ်၏ဇယဲတို့လည်းရရောက်ရ၏ဒါယကနေယံငါးမျိုးတို့ကိုပယ်ခြင်းကြောင့်သီလရှိသူဟူ၍ဆိုအပ်၏ကောင်းသောနာယာဒုက္ခတိဘဝတို့လည်းရောက်ရ၏အဘယ်ငါးမျိုးတို့ဤဟုမူသူ့အသက်ကိုတတ်ခြင်းနဘေးဒီကိုယူခြင်းကာမဂုဏ်တို့၌မယွန်းစွာခြင်းမဟုတ်မှန်မှန်ပြောခြင်းလူ၍မေ့လျော်ခြင်း၏အကြောင်းဖြစ်သောဒီအရက်ကိုတောက်ခြင်းတို့သည်ဒါယကဤဘေးရန်သောမျိုးတို့ကိုပယ်ခြင်းကြောင့်သီလရှိသူဟူ၍ဆိုအပ်၏ကောင်းသောလာရာဒုက္ခတိဘဝတို့လည်းရောက်ရ၏ဒါယကသူ့အသက်ကိုတတ်၍ရှိသူသည်သူ့အသက်ကိုတတ်ခြင်းဟူသောအကြောင်းကြောင့်မျက်မှောက်၌ဖြစ်သောဘေးရန်သည်ပွားရှိ၏ဓမ္မလုံး၌ဖြစ်သောဘေးရန်သည်ပွားရှိ၏စိတ်၌ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းကိုလည်းခံစားရ၏သူ့အသက်ကိုတတ်ခြင်းမှာကြောက်ခြင်းသူအားမျက်မှောက်၌ဖြစ်သောဘေးရန်သည်မပွားရှိဓမ္မလုံး၌ဖြစ်သောဘေးရန်သည်မပွားရှိစိတ်၌ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းကိုလည်းမခံစားရသူ့အသက်ကိုတတ်ခြင်းမှာကြောက်ခြင်းသူအားဤသို့အပြင်ထိုဘေးရန်သည်ငြိမ်း၏သာယကမပေသည်ကိုယူလေရှိသူသည်သာယကကာမဂုဏ်တို့၌မာယွန်းစွာကျင့်လေရှိသူသည်သာယကမဟုတ်မမှန်ပြောလေရှိသူသည်သာယကမူရည်မေ့လျော်ခြင်း၏အကြောင်းဖြစ်သောဒီအရက်ကိုတောက်လေရှိသူသည်မူရည်မေ့လျော်ခြင်း၏အကြောင်းဖြစ်သောဒီအရက်ကိုတောက်ခြင်းဟူသောအကြောင်းကြောင့်မျက်မှောက်၌ဖြစ်သောဘေးရန်သည်ပွားရှိ၏ဓမ္မလုံး၌ဖြစ်သောဘေးရန်သည်ပွားရှိ၏စိတ်၌ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းကိုလည်းခံစားရ၏မူရည်မေ့လျော်ခြင်း၏အကြောင်းဖြစ်သောဘေးအရက်ကိုတောက်ခြင်းမှာရောင်ခြင်းသူအားမျက်မှောက်၌ဖြစ်သောဘေးရန်သည်မပွားရှိဓမ္မလုံး၌ဖြစ်သောဘေးရန်သည်မပွားရှိစိတ်၌ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းကိုလည်းမခံစားရမူရည်မေ့လျော်ခြင်း၏အကြောင်းဖြစ်သောဘေးအရက်ကိုတောက်ခြင်းမှာရောင်ခြင်းသူအားဤသို့အားဖြင့်ထိုဘေးရန်သည်ငြိမ်း၏ဟုမိန့်တော်မူ၏လောက၌သူ့အသက်ကိုတတ်သူမဟုတ်မှန်မှန်ပြောသူမပေဒီကိုယူသူသူမယားကိုလည်းလွန်ကျူသွားလာသူဒီရဲ့တောက်ခြင်းကိုလည်းအပန်းတလဲလဲအာထုသူကိုဉာဏ်ဝမ်းမျိုးတို့ကိုမပယ်ခြင်းကြောင့်ဒီလမရှိသူဟူ၍ဆိုအပ်၏ဉာဏ်မရှိသောထိုသူသည်ခန္ဓာကိုပြည့်စည်သည်ရှိသောငရဲ၌ရှိရ၏လောက၌သူ့အသက်ကိုမတတ်သူမဟုတ်မှန်မှန်မပြောသူမပေသည်ကိုမယူသူလူတမမယားကိုမလွန်ကျူမသွားလာသူဒီအရက်တောက်ခြင်းကိုလည်းအပန်းတလဲလဲအာမတုသူကိုဉာဏ်ငါးမျိုးတို့ကိုပယ်ခြင်းကြောင့်သီလရှိသူဟူ၍ဆိုအပ်၏ဉာဏ်ရှိသောထိုသူသည်ခန္ဓာကိုပြည့်စည်သည်ရှိသောကောင်းသောလာရာဒုက္ခတိဘဝ၌ရှိရ၏သတ္တုထတုငါသန္တာလာတု185ရန်တို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဥပဒကဒွန်သန္တာလည်းမြည်၏ဥပဒကမြည်လည်းမြည်၏ဥပဒကဉာဏ်လည်းမြည်၏အဘယ်ငါးမျိုးတို့ဤဟုမူယုံကြည်မှုတရားမရှိဆောင်တိမှုသီလမရှိကောတုဟလမင်္ဂလာကိုယုံကြည်မှုရှိ၏မင်္ဂလာကိုယုံကြည်၍ခံကိုမယုံကြည်ဤသာသနာတော်မှာပြင်သက်နိုင်လေအလူကံပုဂ္ဂိုလ်ကိုရှာမိ၏ထိုသာသနာအပြင်းပဲနိုင်လေရှင်းဥစွာကောင်းမှုကိုပြု၏ယံတို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဥပဒကဒုစန္ဒလည်းမြည်၏ဥပဒကမြည်လည်းမြည်၏ဥပဒကဉာဏ်လည်းမြည်၏ယံတို့တရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဥပဒကယတနာလည်းမြည်၏ဥပဒကပဒုမာလည်းမြည်၏ဥပဒကပုံတရိကလည်းမြည်၏အဘယ်ငါးမျိုးတို့ဤဟုမူယုံကြည်မှုတရားရှိ၏ဆောင်တိမှုသီလရှိ၏ကောတုဟလမင်္ဂလာကိုယုံကြည်မှုမရှိခံကိုယုံကြည်၍မင်္ဂလာကိုမယုံကြည်ဤသာသနာတော်မှာပြင်ပ၌အလူကံပုဂ္ဂိုလ်ကိုမရှာမိတဤသာသနာတော်၌သာရှိဥစွာကောင်းမှုကိုပြု၏ယံတို့ဤတရားငါးမျိုးတို့နှင့်ပြည့်စုံသောဥပဒကတိဥပဒကယတနာလည်းမြည်၏ဥပဒကပဒုမာလည်းမြည်၏ဥပဒကပုံတရိကလည်းမြည်၏ဟုမိန့်တော်မူ၏ဝိသမတု
ကြောပိတိတု186သုခ၌ဥပဒက900ဆံရလေးမြတ်စွာဘုရားတန်သူချင်းကားရင်ရှိခိုးပြီးလျင်တကူသောနေရာ၌ဆိုင်နေသောအနာတဘိန်တထေအားမြတ်စွာဘုရားသည်ဘာယကမင်းတို့သည်ဉာဏ်တန်ဃာကိုသင်္ကန်းစံကြောင့်အိယာနေရာလူနာဤအထောက်အပံ့သေအသွင်အဆောင်ဖြင့်လုံကျွေးကြကုန်၏ဘာယကငါတို့သည်ဉာဏ်တန်ဃာကိုသင်္ကန်းစံကြောင့်အိယာနေရာလူနာဤအထောက်အပံ့သေအသွင်ဆောင်ဖြင့်သေအသွင်အဆောင်ဖြင့်လုံကျွေးကြကုန်၏ဟုထိုမြဖြင့်ဒါလျင်မြစ်သိမ်းရောက်ရဲ့မှုကိုမပြုအားဘာယကထိုကြောင့်သင်တို့သည်ဤသို့ကြည်ရမည်ငါတို့သည်အဘယ်သို့လျင်ယံပန်းယံခါဒီဝရဏတို့မှစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ်းခြင်းပီတိသို့ရောက်၍နေရကုန်အနည်းဟုကြည်ရမည်ဘာယကဤသို့လျင်သင်တို့ကြည်ရမည်ဟုမိန်တော်မူ၏ဤသို့အားကြတော်မူသူရှိသောအရှင်သာရိပုတ္တရာသည်မြတ်စွာဘုရားအားဤစကားကိုလျှောက်၏အရှင်ဘုရားအံ့ဖွယ်ရှိပါပေ၏အရှင်ဘုရားမဖြစ်ဘူးမြဲဖြစ်ပါပေ၏အရှင်ဘုရားမြတ်စွာဘုရားသည်သာယကတိတို့သည်ယဟန်တန်ဃာကိုသင်္ကန်းစံကြောင့်အိယာနေရာလူနာဤအထောက်အပံ့သေအတုံးအဆောင်ဖြင့်လုံကျွေးကြကုန်၏သာယကငါတို့သည်ယဟန်တန်ဃာကိုသင်္ကန်းစံကြောင့်အိယာနေရာလူနာဤအထောက်အပံ့သေအတုံးအဆောင်ဖြင့်လုံကျွေးကြကုန်၏ဟုထိုမြဖြင့်သာလျင်မြစ်သိမ့်ရောင်ရဲခြင်းကိုမပြုရသာယကထို့ကြောင့်သင်တို့သည်ဤသို့ကြည်ရမည်ငါတို့သည်အဘယ်သို့တွင်ယံဖန်ယံခါနိဝရဏတို့မှစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ့်ခြင်းပီတိကိုရောက်၍နေရကုန်အနည်းဟုကြည်ရမည်သာယကဤသို့လျင်သင်တို့ကြည်ရမည်ဟုသောဤစကားတော်ကိုအလွန်လျင်ကောင်းစွာဟောကြားတော်မူအပ်ပါပေ၏အရှင်ဘုရားအရိယာတတိသည်နိဝရဏမှစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ့်ခြင်းပီတိကိုရောက်၍နေတော်အခါထိုပုဂ္ဂိုလ်အားအကြောင်းတော်မျိုးတို့သည်မဖြစ်ပါကုန်ထိုအဘတို့ပုဂ္ဂိုလ်အားကာမဂုဏ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်ပါကာမဂုဏ်ကိုမြည်၍ဖြစ်သောချမ်းသာခြင်းဝမ်းမြောက်ခြင်းလည်းထိုအခါ၌မဖြစ်ပါထိုအခါထိုပုဂ္ဂိုလ်အားအကုသိုလ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်ပါအကုသိုလ်ကိုမြည်၍ဖြစ်သောချမ်းသာခြင်းဝမ်းမြောက်ခြင်းလည်းမဖြစ်ပါထိုအခါထိုပုဂ္ဂိုလ်အားကုသိုလ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်ပါအရိယတတိသည်နိဝရဏမှာစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ့်ခြင်းပီတိသို့ရောက်၍နေသောအခါ၌ထိုပုဂ္ဂိုလ်အားအကြောင်းအမျိုးတို့သည်မဖြစ်ပါကုန်ဟုရောက်၏သာရိပုတ္တရာကောင်းစွာသာရိပုတ္တရာအရိယတတိသည်နိဝရဏမှာစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ့်ခြင်းပီတိသို့ရောက်၍နေသောအခါထိုပုဂ္ဂိုလ်အားအကြောင်းအမျိုးတို့သည်မဖြစ်ကုန်ထိုအခါထိုပုဂ္ဂိုလ်အားကာမဂုဏ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်ကာမဂုဏ်ကိုမြည်၍ဖြစ်သောချမ်းသာခြင်းဝမ်းမြောက်ခြင်းလည်းမဖြစ်ထိုအခါထိုပုဂ္ဂိုလ်အားအကုသိုလ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်အကုသိုလ်ကိုမြည်၍ဖြစ်သောချမ်းသာခြင်းဝမ်းမြောက်ခြင်းလည်းမဖြစ်ထိုအခါထိုပုဂ္ဂိုလ်အားကုသိုလ်ကိုမြည်၍ဖြစ်သောဆင်းရဲခြင်းနှလုံးမသာခြင်းလည်းမဖြစ်သာရိပုတ္တရာအရိယတတိသည်နိဝရဏမှစိတ်ချင်းကြောင့်ဖြစ်သောမြစ်သိမ့်ခြင်းပီတိတို့ရောက်၍နေသောအခါထိုပုဂ္ဂိုလ်အားအကြောင်း၅မျိုးတို့သည်မဖြစ်ကုန်ဟုမိန့်တော်မူ၏သတ္တတုခေါ်ဝနိစ္စတု190ဉာဏ်တို့ဥပဒကတိဤကုံသောရောက်ဝယ်မှု၅မျိုးတို့ကိုမပြုအပ်ကုန်အပေ၅မျိုးတို့ဤဟုမူလက်နဲ့ဂုံတွေရောက်ဝယ်ခြင်းလူတ attva ko kongde yaweje adago kongde yaweje deyeko kongde yaweje asaigo kongde yaweje yano ubadagadi I kongde yawebu hamyodogo nabiwa gonhu mainomu dadamado Mazado, Piaconeseshi, Yano, Yago, Bedo, Martin Jago, Dani, Iajadi, do a dago, Dachino, Bere, do a dago, Dachina, Shauji, Jago, Limbo, Panzi, do a dago, Dachina, Shauji, Udo, Jao, Nago, Ihulavon, so now go Ihulavon, Tanjima, Nindo go Ihulavon, Alosi Day, you go Ihulavon, Nindo, Yimu, Yabu Jago, the Lahu, Domui, Jimia, Toya
ကိုမမြင်ဘူးမကြားဘူးကြပါကုန်ဘူးယောက်ျားကုန်၏ယံတို့ကောင်းမေးစဤယောက်ျားသည်သူ့တဲ့တချင်းကိုပယ်၍သူ့အသက်ကိုတချင်းမှရှောင်ခြင်း၏ထိုယောက်ျားကိုလင်းတို့သည်ဖမ်းဆီး၍သူ့အသက်ကိုတချင်းမှရှောင်ခြင်းခြင်းသည်ဟူသောအကြောင်းကြောင့်တကုံဤဟူ၎င်းသုံးနောင်ကုန်ဤဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်ဤဟူ၎င်းအလိုရှိတိုင်းပြုကုန်ဤဟူ၎င်းဒီအကြောင်းကိုငါသည်လည်းမမြင်ဘူးမကြားဘူးလေရှင်းရတော့ကဤယောက်ျားသည်မိန်းမကို၎င်းယောက်ျားကို၎င်းတိုက်၏ဟုထိုယောက်ျား၏ထိုမကောင်းမှုကံကိုသာလျင်ရောကြကုန်၏ထိုယောက်ျားကိုလင်းတို့သည်ဖမ်းဆီး၍သူ့အသက်ကိုတခြင်းပြီးဟူသောအကြောင်းကြောင့်တကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းဒီသို့သောသဘောကိုသင်စဉ်အားဖြင့်လင်းတို့မြင်ဘူးကြားဘူးကြကုန်သလားဟုမေးတော်မူ၏အရှင်မယားအကျွန်းတို့သည်မြင်ဘူးကြားဘူးကြပါကုန်၏နောင်လဲကြားရပါလိမ့်မည်ဟုကြောက်ကြကုန်၏ယံတို့ထိုရာကိုမြင်တို့ပဲတို့မှတ်တင်ကြကုန်သည်ဤယောက်ျားသည်မပေးသည်ကိုလူချင်းကိုပယ်၍မပေးသည်ကိုလူချင်းမှရှောင်ခြင်း၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍မပေးသည်ကိုလူချင်းမှရှောင်ခြင်းသည်ဟူသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှရှင်းထုတ်ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းမင်းတို့သည်မြင်မှုကြားမှုကြကုန်သလားဟုမေးတော်မူ၏အရှင်မယားထိုအရာကိုမမြင်ဘူးမကြားဘူးကြပါကုန်ဟုယောက်ျားကုန်၏ယံတို့ကောင်းမေးစဤယောက်ျားသည်မပေးသည်ကိုယူခြင်းကိုပယ်၍မပေးသည်ကိုယူခြင်းမှာရှောင်ခြင်း၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍မပေးသည်ကိုယူခြင်းသည်ဟုသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းဤအကြောင်းကိုငါသည်လည်းမမြင်ဘူးမကြားဘူးလေသိရတော့ကဤယောက်ျားသည်ယာမဖြစ်စေကောမဖြစ်စေမပေးသည်ကိုခိုးလို့သောစိတ်ဖြင့်ယူ၏ဟုထိုယောက်ျား၏ထိုမကောင်းမှုကံကိုသာလျင်ရောကြကုန်၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍မပေးသည်ကိုယူခြင်းသည်ဟုသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းဤသို့သောသဘောကိုစင်ကြယ်အားဖြင့်သင်တို့မြင်မှုကြားမှုကြကုန်သလားဟုမေးတော်မူ၏အရှင်မယားအကျွန်ုပ်တို့မြင်မှုကြားမှုကြပါကုန်၏နောင်လဲကြားရပါလိမ့်မည်ဟုကြောက်ကြကုန်၏ယံတို့ထိုရာကိုမင်းတို့အဘယ်သို့မှတ်ထင်ကြကုန်သနည်းဤယောက်ျားသည်ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းကိုပယ်၍ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းမှာရှောင်ခြင်း၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းမှာရှောင်ခြင်းသည်ဟုသောအကြောင်းကြောင့်တကုံ၏ဟူ၎င်းထုတ်နောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းလင်းတို့မြင်မှုကြားမှုကြကုန်သလားဟုမေးတော်မူ၏အရှင်မယားထိုအရာကိုမမြင်ဘူးမကြားဘူးကြပါကုန်ဟုကြောက်ကြကုန်၏ယံတို့ကောင်းပေစွာဤယောက်ျားသည်ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းကိုပယ်၍ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းမှာရှောင်ခြင်း၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းမှာရှောင်ခြင်းသည်ဟုသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းဤအကြောင်းကိုငါသည်လည်းမမြင်ဘူးမကြားဘူးပေသင်စစ်တော်ကဤယောက်ျားသည်လူတစ်ပါးတို့၏မယားလူတစ်ပါးတို့၏ဓမီလိုတို့၌လွန်ကျူး၍ဖြစ်၏ဟုထိုယောက်ျား၏မကောင်းမှုကံကိုသာလျင်ရောကြကုန်၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍ကာမဂုဏ်တို့၌မယွန်းစွာခြင်းခြင်းသည်ဟုသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏ဟူ၎င်းဤသို့သောသဘောကိုသင်ခြင်းအားဖြင့်မင်းတို့မြင်မှုကြားမှုကြကုန်သလားဟုမေးတော်မူ၏ရှင်မယားအကျွန်းတို့မြင်မှုကြားမှုကြပါကုန်၏နောင်လည်းကြားရပါလိမ့်မည်ဟုကြောက်ကြကုန်၏ယံတို့ထိုအရာကိုသင်တို့အဘယ်သို့မှတ်ထင်ကြကုန်သနည်းဤယောက်ျားသည်မဟုတ်မမှန်ပြောခြင်းကိုပယ်၍မဟုတ်မမှန်ပြောခြင်းမှာရှောင်ခြင်း၏ထိုယောက်ျားကိုမင်းတို့သည်ဖမ်းဆီး၍မဟုတ်မမှန်ပြောခြင်းသည်ဟုသောအကြောင်းကြောင့်နကုံ၏ဟူ၎င်းသုံးနောင်ကုန်၏ဟူ၎င်းတိုင်းပြည်မှာမြင်တို့ကုန်၏ဟူ၎င်းအလိုရှိတိုင်းပြုကုန်၏
ဟု၎င်းမင်းတို့မြင်မှုကြားမှုကြကုန်သလောဟုနေတော်မူ၏အရှင်မြတ်ထိုရာကိုမမြင်ဘူးမကြားဘူးကြပါကုန်ဟုရောက်ကြကုန်၏ယံတို့ကောင်းမေသာဤရောက်ကြသည်မဟုတ်မမှန်ပြောခြင်းကိုပယ်၍မဟုတ်မမှန်ပြောခြင်းမှာရှောင်ခြင်း၏ထိုယောက်ျားတို့မင်းတို့သည်ဖန်ဆီး၍မဟုတ်မမှန်ပြောခြင်းတည်းဟူသောအကြောင်းကြောင့်ဓကုံ၏ဟု၎င်းလုံနောင်ကုန်၏ဟု၎င်းတိုင်းပြည်မှာရင်တို့ကုန်၏ဟု၎င်းအလိုစီတိုင်းပြုကုန်၏ဟု၎င်းဒီအကြောင်းကိုငါသည်လည်းမမြင်ဘူးမကြားဘူးလေဒီဖြစ်တော်ကဤယောက်ျားသည်မဟုတ်မမှန်ပြောဆိုခြင်းဖြင့်လူကျဲ၏၎င်းလူကျဲသား၏၎င်းအကျိုးရှိပါကိုဆက်ရှိ၏ဟုထိုယောက်ျား၏ထိုမကောင်းမှုကံကိုသာလျှင်ပြောကြကုန်၏ထိုယောက်ျားကိုမင်းတို့သည်ဖန်ဆီး၍မဟုတ်မမှန်ပြောခြင်းတည်းဟူသောအကြောင်းကြောင့်ဓကုံ၏ဟု၎င်းကျုံနောင်ကုန်၏ဟု၎င်းတိုင်းပြည်မှာရင်ထုတ်ကုန်၏ဟု၎င်းလူစီတိုင်းပြုကုန်၏ဟု၎င်းဤသို့သောလောဘကိုဆင်းရဲအားဖြင့်မင်းတို့မြင်မှုကြားမှုကြကုန်သလောဟုနေတော်မူ၏အရှင်မြတ်အကျွန်ုပ်တို့မြင်မှုကြားမှုကြပါကုန်၏နောင်လဲကြားရပါလိမ့်မည်ဟုရောက်ကြကုန်၏ရတို့ထိုရာကိုတင်တို့အဘယ်တို့မှတ်တင်ကြကုန်သနည်းဤရောက်ကြသည်မူ၍နေလျောခြင်း၏အကြောင်းဖြစ်သောသေဤသေးရဲ့နောက်ခြင်းကိုနေ၍မူ၍နေလျောခြင်း၏အကြောင်းဖြစ်သောသေရဲ့ကိုတောက်ခြင်းမှာရှောင်ခြင်း၏ထိုရောက်ကြကိုမင်းတို့သည်ဖန်ဆီး၍မူ၍နေလျောခြင်း၏အကြောင်းဖြစ်သောသေရဲ့ကိုရှောင်ခြင်းခြင်းပြုသောအကြောင်းကြောင့်ဓကုံ၏ဟု၎င်းကျုံနောင်ကုန်၏ဟု၎င်းတိုင်းပြည်မှာနေတို့ကုန်၏ဟု၎င်းအလိုရှိတိုင်းပြုကုန်၏ဟု၎င်းမင်းတို့မြင်မှုကြားမှုကြကုန်သလောဟုနေတော်မူ၏အရှင်ဘုရားထိုရာကိုမမြင်မှုမကြားမှုကြပါကုန်ဟုရောက်ကြကုန်၏ယံတို့ကောင်းမေသာဤရောက်ကြသည်မူ၍နေလျောခြင်းအကြောင်းဖြစ်သောဒီအရက်ကိုပယ်၍မူ၍နေလျောခြင်းအကြောင်းဖြစ်သောဒီအရက်ကိုတောက်ခြင်းမှာရှောင်ခြင်းထိုယောက်ျားကိုမင်းတို့သည်ဖန်ဆီး၍မူ၍နေလျောခြင်းအကြောင်းဖြစ်သောဒီအရက်တောက်ခြင်းမှာရှောင်ခြင်းခြင်းတည်းဟူသောအကြောင်းကြောင့်ဓကုံ၏ဟု၎င်းချုပ်နှောင်းကုန်၏ဟု၎င်းတိုင်းပြည်မှာရင်ထုတ်ကုန်၏ဟု၎င်းအလိုရှိတိုင်းပြုကုန်၏ဟု၎င်းဒီအကြောင်းကိုငါသည်လည်းမမြင်ဘူးမကြားဘူးပေဒီရစ်တော်ကဒီယောက်ျားသည်မူရင်မလျောခြင်းအကြောင်းဖြစ်သောဒီအရက်တောက်ခြင်းကိုအားထုတ်သည်ဖြစ်၍မိန်းမကိုဖြစ်စေယောက်ျားကိုဖြစ်စေနိုင်ဤယောက်ျားသည်မူရင်မလျောခြင်းအကြောင်းဖြစ်သောဒီအရက်တောက်ခြင်းကိုအားထုတ်သည်ဖြစ်၍ရွာမဖြစ်စေတောမဖြစ်စေမပေးသည်ကိုခိုးလို့သောစိတ်ဖြင့်လူဤယောက်ျားသည်မူရင်မလျောခြင်းအကြောင်းဖြစ်သောဒီအရက်ကိုတောက်ခြင်းကိုအားထုတ်သည်ဖြစ်၍လူတစ်ပါး၏မယားလူတစ်ပါး၏သမီးမျိုးတို့၌လွန်ကျူး၍ဖြစ်ဤယောက်ျားသည်မူရင်မလျောခြင်းအကြောင်းဖြစ်သောဒီအရက်တောက်ခြင်းကိုအားထုတ်သည်ဖြစ်၍မဟုတ်မမှန်ပြောခြင်းဖြင့်လူကျဲ၏၎င်းလူကျဲသား၏၎င်းအကျိုးစီးပွားကိုဖြည့်ဆည်း၏ဟုထိုယောက်ျား၏ထိုမကောင်းမှုကံကိုသာလျှင်ပြောကြကုန်၏ထိုယောက်ျားကိုမင်းတို့သည်ဖန်ဆီး၍မူရင်မေလျောခြင်းအကြောင်းဖြစ်သောသေရဲတောက်ခြင်းတည်းဟူသောအကြောင်းကြောင့်ဓကုံ၏ဟု၎င်းသုံးနှုံကုန်၏ဟု၎င်းတိုင်းပြည်မှာရင်ထုတ်ကုန်၏ဟု၎င်းအလိုရှိတိုင်းပြုကုန်၏ဟု၎င်းဤသို့သောတဘောကိုဒီစေအားဖြင့်မင်းတို့မြင်မှုကြားမှုကုန်သလောဟုနေတော်မူ၏အရှင်ဘုရားအကျွန်ုပ်တို့မြင်မှုကြားမှုကြပါကုန်၏နောင်လဲကြားရပါလိမ့်မည်ဟုရောက်ကြကုန်၏အထမတို့ကိုကြည့်ဟိတို့189သောကနာတပိတတိတိ900မြတ်လောက်သောဥပဒကတို့ဖြင့်ခြံရန်လျက်မြတ်စွာဘုရားထံသို့ချဉ်းကပ်၍ရှိခိုးပြီးလည်းတကူသောနေရာ၌ထိုင်နေ၏သောကမြတ်စွာဘုရားသည်အရှင်သာရိပုတ္တရာကိုမိန့်တော်မူ၏သာရိပုတ္တရာသိက္ခာပုဒ်5မျိုးတို့၌စောင့်ရှောက်မှုရှိ၍လွန်မြတ်သောစိတ်၌မိကုန်သောယခုဘဝ၌ချမ်းသာစွာနေရခြင်း၄ပါးတို့ကိုအလိုရှိတိုင်းမညိုညင်မပင်ပန်းပဲရသည်အဝတ်ကျူးဝတ်သူလူတစ်စုံတစ်ယောက်ကိုမိကုန်ရ၏ထိုသူသည်ပြောကြလိုခဲ့သောငါဒီငရဲ၌ဖြစ်မှုပြိဿံမျိုး၌ဖြစ်မှု
ဒိဋ္ဌာဘုံ၌ဖြစ်မှုအဘယ်ဒုက္ခတိတို့ရည်စည်း၍ကြာရောက်မှုကုန်ဆုံးပြီငါသည်သောတာပန်ဖြစ်ရည်စည်း၍ကြာရောက်ခြင်းသဘောမရှိခတိမြဲ၏အထက်မဲ့ဖို့သာလျင်နဲ့လျောင်းလျာရှိ၏ဟုမိမိဒီတွင်မိမိကိုယ်ကိုပြောကြရ၏အဘယ်သိက္ခာပုံ၅မျိုးတို့၌စောင့်ရှောက်မှုရှိသနည်းသာရိပုတ္တရာဤသာသနာတော်၌အရိယတဝိတိသူ့အသက်ကိုယ်စားခြင်းမှဆောင်ခြင်း၏မပေးသည်ကိုလူခြင်းမှဆောင်ခြင်း၏ကာမေဘုံတို့၌မာယစွာရှင်ခြင်းမှဆောင်ခြင်း၏မဟုတ်မမှန်ပြောခြင်းမှဆောင်ခြင်း၏လင်းလျော်ခြင်း၏အကြောင်းဖြစ်သောဒီရက်ကိုတောက်ခြင်းမှဆောင်ခြင်း၏ဤတိတ်ကဘုံ၅မျိုးတို့၌ဆောင်ဆောင်မှုရှိ၏အဘယ်လိုများသောစိတ်၌မိဂုံသောယခုဘဝ၌သံဃာစွာနေရာခြင်းလေးမျိုးတို့ကိုအလိုရှိတိုင်းမငြင်းခြင်းမပင်ပန်းပဲရသည်။သာရိပုတ္တရာဤသာသနာတော်၌အရိယာတဝိတိမြတ်စွာဘုရား၌ဇဝေယုံကြည်ခြင်းနှင့်ပြည့်စုံ၏ထိုမြတ်စွာဘုရားသည်ဘုရားသူကိုကံတော်မူတိုက်သောအကြောင်းကြောင့်လည်းအရဟံမြည်တော်မူ၏အလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောအကြောင်းကြောင့်လည်းသမ္မာသမ္ဗုဒ္ဓဒီတော်မူ၏အတိယဝိဇ္ဇာအကျင့်စရဏနှင့်ပြည့်စုံတော်မူသောအကြောင်းကြောင့်လည်းဝိဇ္ဇာစရဏသံသနာဒီတော်မူ၏ကောင်းသောစကားကိုသိတော်မူတတ်သောအကြောင်းကြောင့်လည်းဒုက္ခတဒီတော်မူ၏လောကကိုသိတော်မူသောအကြောင်းကြောင့်လည်းလောကဝိတုမြည်တော်မူ၏သုံးမတတ်သူကိုသုံးမတတ်သည်အတုမဲ့ဒုက္ခဖြစ်တော်မူသောအကြောင်းကြောင့်လည်းအနုတ္တရောပုရိသသမထတော်ဖြင့်ဤတော်မူ၏နတ်လူတို့၏ဆရာဖြစ်တော်မူသောအကြောင်းကြောင့်လည်းဗတ္တတေဝမနုဿာနံဤတော်မူ၏ဝိဇ္ဇာလေးပါးတရားတို့ကိုဒီရေတော်မူသောအကြောင်းကြောင့်လည်းဗုဒ္ဓမြည်တော်မူ၏ဘုဒ္ဓကြည်တော်မူသောအကြောင်းကြောင့်လည်းဘဂဝါမြည်တော်မူ၏ဟုယုံကြည်၏ဤဒီကထိုအရိယာတတိအားမစင်ကြယ်သေးသောစိတ်ကိုစင်ကြယ်စေရန်မရှုစင်သေးသောစိတ်ကိုရှုစင်စေရန်လိုပြသောစိတ်၌မိသောယခုဘဝ၌သံသာသောနေရာခြင်းကိုမထိုင်မှရခြင်းပေသည်သာရိပုတ္တရာနောက်တမျိုးကအရိယာတတိတိတရား၌သက်ဝင်ယုံကြည်ခြင်းနှင့်ပြည့်စုံ၏မြတ်စွာဘုရားဟောတော်တရားတော်သည်ကောင်းစွာဟောအပ်သောတရားတော်ပါပေသည်ကိုယ်တိုင်သိမြင်နိုင်သောတရားတော်ပါပေသည်အခါမလျင်အကျိုးပေးတတ်သောတရားတော်ပါပေသည်ငါလည်းရှိရဟုပြတိုက်သောတရားတော်ပါပေသည်မိမိကိုယ်ရဲ့စိတ်ထဲ၌ဆောင်ယူထားတတ်သောတရားတော်ပါပေသည်အရိယာဉာဏ်ရှိတို့သာကိုယ်စီကိုယ်ငါသိနိုင်ခံစားနိုင်သောတရားတော်ပါပေသည်ဟုယုံကြည်၏ဤသည်ကအရိယာတတိအားမစင်ကြယ်သေးသောစိတ်ကိုစင်ကြယ်စေရန်မရှုစင်သေးသောစိတ်ကိုရှုစင်စေရန်လုံမြတ်သောစိတ်၌ရှိသောယခုဘဝ၌သံဃာစွာနေရခြင်းကိုဒုတိယရခြင်းပေသည်သာရိပုတ္တရာနောက်တစ်မျိုးကအရိယာတတိတိသံဃာတော်၌လက်ဝင်ယုံကြည်ခြင်းနှင့်ပြည့်စုံ၏မြတ်စွာဘုရား၏သတိတာတာဝကသံဃာတော်သည်ကောင်းသောအကျင့်ရှိတော်မူပါပေ၏မြတ်စွာဘုရား၏သတိတာတာဝကသံဃာတော်သည်ကောင်းမသောအကျင့်ရှိတော်မူပါပေ၏မြတ်စွာဘုရား၏သတိတာတာဝကသံဃာတော်သည်မှန်သောအကျင့်ရှိတော်မူပါပေ၏မြတ်စွာဘုရား၏သတိတာတာဝကသံဃာတော်သည်လျော်ကန်သောအကျင့်ရှိတော်မူပါပေ၏အစုံအားဖြင့်လေးစုံပုဂ္ဂိုလ်အားဖြင့်ဒီပါအယေတော်ရှိသောမြတ်စွာဘုရား၏တတိတာတာဝကသံဃာတော်သည်ရဝေမှဆောင်းလာရတော်လေဒေလူပူဇော်ရန်ထိုက်တန်တော်မူပါပေ၏အဲ့တဲ့အလို့ကဒီမန္တတော်ဝတ္ထုကိုတော်လေဒေလူပူဇော်ရန်ထိုက်တန်တော်မူပါပေ၏သမလုံးအပ်တဲ့ဤမြော်သောအလူကိုခံတော်မူတိုက်ပါပေ၏နောက်စီခြင်းကိုခံတော်မူတိုက်ပါပေ၏မတ်တော်အပေါင်း၏ကောင်းမှုပြုရန်အမြတ်ဆုံးလည်းဖြစ်တော်မူပါပေ၏ဟုယုံကြည်၏ဤဒီသာထိုအရိယာတတိယမစင်ကြယ်သေးသောစိတ်ကိုစင်ကြယ်စေရန်မဆူစင်သေးသောစိတ်ကိုဆူစင်စေရန်
လိုမြတ်သောစိတ်၌မိသောယခုဘဝ၌သန္တာသာနေရာခြင်းကိုတတ္တိယရခြင်းပေသည်သာရိပုတ္တရာနောက်တစ်မျိုးကမကျွတ်မပေါက်မပြောင်းမကြကုန်သောတဏှာကျင်အဖြစ်မှလွတ်ကုန်သောဉာဏ်ရှိတို့ဒီဝံအကုန်သောမှားသောအဖြစ်မတုံ့တအကုန်သောသမာဓိကိုဖြစ်စေတတ်ကုန်သောအရိယာတို့မြစ်တဲ့အကုန်သောသီလတို့နှင့်ပြည့်စုံကုန်၏ဤသည်ကထိုအရိယာဖြစ်သောအရိယာမစင်ကြယ်သောစိတ်ကိုစင်ကြယ်စေရန်မဖြူစင်သေးသောစိတ်ကိုဖြူစင်စေရန်လိုမြတ်သောစိတ်၌မိသောယခုဘဝ၌သန္တာစာနေရာခြင်းကိုသတုဒ္ဓရခြင်းပေသည်ဤလိုမြတ်သောစိတ်၌မိကုန်သောယခုဘဝ၌သန္တာစာနေရာခြင်းစေမျိုးတို့ကိုလူစီတိုင်းမကြိုးခြင်းမပင်ပန်းပဲရ၏သာရိပုတ္တရာဤသိက္ခာပုဒ်၅မျိုးတို့၌သုံးဆောင်မှုရှိ၍လိုမြတ်သောစိတ်၌မိကုန်သောယခုဘဝ၌သန္တာစာနေရာခြင်းလေးပါးတို့ကိုအလိုရှိတိုင်းမညိုခြင်းမပင်ပန်းပဲရသောအဟုတ်ရှိဝတ္တုလူတလုံးတစ်ယောက်ကိုမိကုန်ရ၏ထိုသူသည်ရောကြလိုခဲ့သောငါသည်မရဲ့၌ဖြစ်မှုပြိဿံမျိုး၌ဖြစ်မှုရိတ်တာဘုံ၌ဖြစ်မှုအဘေဒုက္ခတိတို့မျက်စိရဲ့ကြာရောက်မှုကုန်ဆုံးပြီငါသည်သောတာပန်ဖြစ်မျက်စိရဲ့ကြာရောက်ခြင်းသဘောမရှိခတိမြဲ၏အထက်မဲ့ဖိုးသာလျင်လဲလျောင်းရာရှိဟုမိမိဒီပင်လျင်မိမိကိုယ်ကိုရောကြရာ၏ဟုမိန့်တော်မူ၏ဉာဏ်ရှိသည်ငရဲတို့၌ဖေးကိုမြင်၍မကောင်းမှုတို့ကိုဆောင်ကျင်ရ၏အရိယာတို့၏တရားငါးပါးသီလကိုဆောက်တည်၍မကောင်းမှုတို့ကိုဆောင်ကျင်ရ၏သီလဆောက်တည်မည်ဟူသောလုံလာထင်ရှားရှိခဲ့သောသက်ရှိတတ္တဝါတို့ကိုမငြင်းစေရပြီလျက်မဟုတ်မမှန်သောစကားကိုလည်းမပြောရမပေးသည်ကိုလည်းမတုံ့တရအရိယာတပိတိမိမိမယားတို့ဖြင့်သာရောင်ရဲ၍ဘုဒ္ဓဘာသာကိုဝိဇ္ဇာဆောင်ကျင်ရ၏စိတ်ကိုကိုယ်ရင်စေတတ်သောနေတရား၅ပါးမှုရာ၅ပါးတို့ကိုမတောက်ရမြတ်စွာဘုရားကိုအဖန်တလဲလဲအောင်မေးရ၏တရားတော်ကိုလည်းအဖန်တလဲလဲဉာဏ်စီရ၏သိရမှုမရှိသည်သာလျှင်ဖြစ်သောဘုရားမြတ်ကိုတရားလေးပါးနှင့်ရှင်သောစိတ်ကိုယမဘုံအကျိုးမှာဝါများရ၏လူဝဲဝိတ္တုသင်ရရှိလာသောကောင်းမှုကိုအလိုရှိ၍ယာမိသူသည်လူတော်ကောင်းတို့၌ရှေးဥသေလူအပ်သောအလူသည်ပြန်ကြော၏သာရိပုတ္တရာလူတော်ကောင်းတို့ကိုဖြင့်ငါဟောကြားပေရန်ငါ၏စကားကိုကောင်းစွာနာယူလော့အစင်းသူဖြစ်သည့်နွားနဲ့နွားပြူနွားမီနွားပြာနွားစိမ်းနွားကြားခိုးပြရောင်နွားတို့တွင်ရှင်းဆောင်နွားလာသည်မြင်ကြ၏ဝင်ကိုဆောင်နိုင်၏ခွာနှင့်ပြည့်စုံ၏သုံးမှလင်းမြန်စွာသွား၏ထိုနွားလာကိုသာလျင်ဝင်ဆောင်ခိုင်းကုန်၏ထိုနွားလာ၏အရှင်ကိုမူပါမစီကံမစင်ခြင်းကိုဤသူသာလျင်မိမျိုးပုံနာမျိုးပုံစံမျိုးရှင်ရမျိုးဝန်ဆောင်နာမျိုးမမိုက်သူမျိုးဟူသောဤသည့်အမျိုးအနွယ်၌မဆိုဖြစ်သည့်လူတို့တွင်အကျဉ်သူသည်မြင်ကြ၏ကောင်းသောအကျင့်ရှိ၏တရား၌တည်၏သီလနှင့်ပြည့်စုံ၏မှန်သောစကားကိုဆိုလို့ရှိ၏မကောင်းမှုမှာရက်စိတ်ရှိ၏မတိတန်နေခြင်းပေခြင်းသဘောကိုပယ်ပြီးရှိ၏မြတ်သောအကျင့်အလုံးစုံနှင့်ပြည့်စုံပြီးရှိ၏ခန္ဓာဝင်ကိုချထားပြီးရှိ၏ဝစီရနိုင်မခြင်းပြုဝဲကိုလည်းပြုပြီးရှိ၏အတော်ကိ၏အလုံးစုံသောတရားတို့၏သက္ကကံတို့ရောက်ပြီးရှိ၏သနာဒိဋ္ဌိအားဖြင့်သဇုံတရားအာယုံကိုမဆွဲယူမှု၍ရေး၏ခိလေသာမြူကင်းသောလေယာမြေကောင်းတတ်သောဖြစ်သောထိုယန္တာပုဂ္ဂိုလ်၌မေလူရသောအလှူသည်ပြန်ပြော၏မတိမလိမ္မာပညာမရှိအကြအမြင်မြတ်ပါကုန်သောလူမိုက်တို့သည်သာဤသာသနာမှာအပ၌အလူတို့ကိုမေလူကုန်၏လူတော်ကောင်းတို့ကိုမသိကကုန်အကျဉ်သူတို့သည်ကပညာရှိတို့ဒီမအကုန်သောပညာရှိလူတော်ကောင်းတို့ကိုဒီဝဲသိကကုန်၏ခေသူတို့၏သရတရားသည်ကမြတ်စွာဘုရား၌အမြင့်တော်ဘောဖြစ်၍ဒီထိုပညာရှိတို့သည်ဓာတိတို့လည်းလာကုန်၏ဤလူကြီးနိုင်မှုလည်းအမျိုးမြတ်၌ဖြစ်ကုန်၏
ရှင်တဖြင့်နိဗ္ဗာန်သို့ရောက်ကုန်၏ဟုမိန့်တော်မူ၏နဝမတို့30ကဝေတိတို့180အခါတပါး၌မြတ်စွာဘုရားသည်မြတ်စွာဘုရားတန်ခါနှင့်အတူကောတလတိုင်းတို့၌ဝိဒစာရီကြွကြည်တော်မူ၏မြတ်စွာဘုရားသည်ခရီးစေကြွတော်မူသည်ရှိသောအရမျက်နာတစ်ခု၌အင်းချင်းတော်ကြီးကိုမြင်တော်မူ၍ခရီးလမ်းမှဖယ်ခွာခဲ့ပြီးလျင်တို့ရင်းချင်းတော်သို့ရှင်းသာဝင်ရောက်လျက်တကူသောအရ၌ဝုန်းတော်မူ၏ထိုကအရှင်အနန္ဒာအားမြတ်စွာဘုရားယုံတော်မူခြင်းအကြောင်းကအဘယ်နည်းအထောပံကအဘယ်နည်းမြတ်စွာဘုရားတို့သည်အကြောင်းမဲ့ယုံတော်မူကြကုန်ဟုအကြံပြု၏သေဝကအရှင်အနန္ဒာသည်မြတ်စွာဘုရားအားဒီစကားကိုလျှောက်၏အရှင်ဘုရားမြတ်စွာဘုရားပြုတော်မူခြင်းအကြောင်းကအဘယ်ပါနည်းအထောပံကအဘယ်ပါနည်းမြတ်စွာဘုရားတို့သည်အကြောင်းမဲ့ယုံတော်မူကြပါကုန်ဟုလျှောက်၏အနန္ဒာဤအရ၌ရှိအခါကမြို့ဖြစ်၏ပြည့်စုံလည်းပြည့်စုံ၏ကျေဝလည်းကျေဝ၏လူမျိုးစုံရောပြနည်းဖြစ်၍ညစွာသောလူရှိ၏အနန္ဒဘုရားသူကိုခန္ဓာမူတတ်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောကတ္တဗမြတ်စွာဘုရားသည်ထိုမြို့ကိုအမိပြု၍သတင်းကုန်နေတော်မူခဲ့၏အနန္ဒဘုရားသူကိုခန္ဓာမူတတ်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောကတ္တဗမြတ်စွာဘုရားအားစောင့်တိမ်မှုသီလတို့၌ပြည့်စုံစွာဖြစ်ခြင်းနေမရှိသောခဝေတိဤသောဥပဒကတိရှိ၏အနန္ဒခဝေတိဤသောဥပဒကတိသီလတို့၌ပြည့်စုံစွာဖြစ်ခြင်းနေမရှိသောဥပဒကမယာတို့အားဥပဒကအဖြစ်ကိုပြောကြားစေ၏ဆောက်တည်စေ၏အနန္ဒထိုက၌ခဝေတိဤသောဥပဒကအားဤအကြံရှိငါသည်ဤဥပဒကမယာတို့အားကျေးဇူးများ၏ပြည့်သောကောင်းဆောင်ရှိဥပဒကအဖြစ်ကိုဆောက်တည်စေ၏ငါသည်လည်းသီလတို့၌ပြည့်စုံစွာဖြစ်ခြင်းလေမရှိဤဥပဒကမယာတို့သည်လည်းသီလတို့၌ပြည့်စုံစွာဖြစ်ခြင်းလေမရှိကုန်ဤသို့ဖြစ်ခြင်းသည်ဒုညီနေ၏သုံးတရားလွန်ခဲ့မှုမရှိယခုအခါမှာသည်လွန်ခဲ့ရန်ဖြစ်ပြီးဟုအကြံရှိ၏အနန္ဒထိုသောခဝေတိမည်သောဥပဒကတိဥပဒကမယာတို့ထံသို့ရှင်းသာ၍ထိုဥပဒကမယာတို့အားအရှင်တို့ယနေ့မှစ၍သူတို့ကိုသီလတို့၌မြေစုံစွာဖြစ်ခြင်းသောသူဟုမှတ်ကြပါကုန်ဟု၍ဤစကားကိုပြောဆို၏အနန္ဒထိုက၌ထိုဥပဒကမယာတို့အားဒီအကြံရှိအရှင်ခဝေတိသည်ငါတို့အားယေရှုများ၏ခြေသွားကောင်းဆောင်ရှိဥပဒကအဖြစ်ကိုဆောက်တည်စေ၏အရှင်ခဝေတိသည်သီလတို့၌ပြည့်စုံစွာဖြစ်ခြင်းဒုံသည်တို့၏ငါတို့သည်ကဘယ်ကြောင့်မဖြစ်ခြင်းပဲသိရအန်ဤဟုအကြံရှိအနန္ဒထိုကောင်း၌ထိုဥပဒက900တို့သည်ခဝေတိဥပဒကထိုင်တို့ရှင်းကြ၍ခဝေတိဥပဒကအားဒီစကားကိုဆိုကုန်၏အရှင်ခဝေတိယနေ့မှစ၍ဤဥပဒက900တို့ကိုလည်းသီလတို့၌ပြည့်စုံစွာဖြစ်ခြင်းသူတို့မူ၍မိမှတ်ပါလော့ဟုဆိုကုန်၏အနန္ဒထိုသောခဝေတိမိသောဥပဒကအားဤအကြံသည်ဖြစ်ကြ၏ငါသည်ဤဥပဒက900တို့အားယေရှုများ၏ခြေသောကောင်းဆောင်ရှိဥပဒကအဖြစ်ကိုဆောက်တည်စေ၏ငါသည်လည်းသီလတို့၌မြေစုံစွာဖြစ်ခြင်းလေးရှိဤဥပဒက900တို့သည်လည်းသီလတို့၌မြေစုံစွာဖြစ်ခြင်းလေးရှိကုန်၏ဤသို့ဖြစ်ခြင်းသည်သူညီနေ၏နှလုံးတရားလွန်ကဲမှုမရှိယခုအခါမှာသည်လွန်ကဲရန်ဖြစ်ပြီးဟုအကြံဖြစ်ပြန်၏အနန္ဒထိုနောက်ခဝေတိဥပဒကတိထိုဥပဒက900တို့တံတို့ရှင်းကား၍ထိုဥပဒက900တို့အားဒီစကားကိုဆို၏အရှင်တို့ယနေ့မှစ၍ကျွန်ုပ်ကိုမြတ်တော်ခြင်းကိုကျင့်သူအကျင့်ယုံမှဝေစာကျင့်သူရာသူတို့၏အကျင့်ကိုဆိုရသည်မေတုံစကြောင်းခြင်းသူဟူ၍
Maja Babu Yosei, Anana Doganai, Toba Daganaya Doa, Ido Ajandi Zibani, Asingawedi, Bima Doa, Yezumai, Siga Gonzonti, Uba Dagatigo, Saudi, Asingawedi, Niadojin Jindu, Ajiyuma, Wiza Chanjinu, Yadu Dei, Ajin Suado, Yeduma. Young Jimmy, sit don't be day, not a digger, red young Matthew, see I knew, a young Vivian, Anna Uba Daga Maya Dodi, Koedi, Uba Daga Tando, Singaye, Koedi, Uba Daga, Izalago Sogoi, a Singaedi, Yanima Saye, Uba Daga Maya Dogole, Yadoji Mojimu, a Jiyoma. Weza Sanjimu, Yadu Dei, Ajihu Suado, Medona, Yisanduro Huye, Lima Balohu, Toseja Goi, Anana Dogane, Koedi Ubadaga, Nadi, Ubadaga Maya Doa, Yezumai, Siga Gonzansi, Ubadaga Figo, Saudi Madile, Mila Donai, Yezonza, Fidile, Uba Dalamaya, Dodile, Mila Donai, Yezonza, Fidile, Zigoi, Madile, Niadoji Moji, Ajiyoma, Weza Tinshawi, Nadu de Yajiu Fuado, Medoma Tinshawi, Uba Dalamaya, Dodile, Niadoji Moji, Ajiyoma, Weza Tinshangoi, Nadu de Ajiu Fuado, Medoma, Nisangoi, Ido Jini, Puni Nejai, Azondaya, Nonga Mumashi, Yabuga Nadi, Nongaya, Sini, Ajan Jai, Anana Tono, Koedi Ubadagadi, Ubadaga Maya do Tano Tigaye, Ubadaga Maya doa, Izagago Fui, Sino, Nima Saye, Dinogo, Dadadido, Sadu, Yaza Sajima, Yangindu, Niledo Aka, Sajima, Yangindu Hule, Maja Bagovu, Hoyai, Anana Doganai, Ubadaga Maya doa, Yajani Zibiyai, Asingawe Madoa, Yezumai, Yezagonzansi, Ubadaga Asigo, Saudi, Asingawe Bidi, Etatido, Sadu, Yaza Sajima, Yisandu, Niledoaka, Sajima, Yisandu, Hidumi Dei, Narodiga, Hejan, Mazibesia Anihu, Ajan Hidiani, Anana Tono, Ubadaga Maya Dodi, Koedi Ubadaga Tando, Singaye, Koedi Ubadaga, Izagago Fogoi, Asingawedi, Yeni Masaye, Ubadaga Maya Dogule, Tatadido Sadu, Yaga Sajima, Nisandu, Niledoaka, Sajima, Nisandu Dohuye, Mabalohu, Yodejagoi, Anana Doganai, Koedi Ubadaga, Iajani, Hidyai, Madi, Ubadaga Maya Doa, Yezumai, Yezagonzansi, Ubadaga Sigo, Saudi, Madile, Bilado Najezonza, Fedile, Ubadaga Maya Dodile, Bilado Nai, Yezonza, Fedile, Sigoi, Madile, Niadoji Moji, Ajiyoma, Weza Tinshawi, Sadu de Yajiu Fuado, Medoma, Tinshanjai, Ubadaga Maya Dodile, Niadoji Moji Jagoi, Ajiyoma, Weza Tinshangoi, Sadu de Ajiu Fuado, Medoma, Tinshangoi, Nadile, Tetadida Sai, Yaza Sajima, Tinshawi, Niledoka, Sajima Tinshawi, Ubadaga Maya Dodile, Tetadida, Sagoi, Yaza Sajima, Tinsangoi, Niledoka Sajima, Tinsangoi, Ido Jini, Tuni Nei, Azondaya, Nonga Mumashi, Yakuaka Nadi, Nongaya, Sini, Ajan Jibiai, Anana Toganai, Koedi Ubadagadi, Muzadu, Kano Mudaido, Longo Diadogo, Kuraiman Zadida Mudo, Kadaba, Yazaria Tando Pigaye, Izagago Shawi, Azimea, Ajonodi, Yazaria Tando Nai, Si Asigo, Yalobai, Yanazigo, Yalobai,
sai anana gawdi ubadagadi muzodu khano mudai do long long de tia do ko kodai manza bi do mu do kadaba nyasa phai athano nai sin afi yan afi ko ya le anana yan bi najade do asin gawdi di sai yaudi sai yin ya do kabi le yin nami me yo yin za ato le ye nei ban do se lo da sai si di si ye ye di si doကောင်းစားတာလျင်လူပေါင်းမှာဉာဏ်ပေါင်းတို့ဝင်များသောအမျိုးသားများလေလာအပ်သည်အတုမရှိသောမြတ်သောအကြည့်အဆုံးဖြစ်သောအရတ္တဟုကိုယခုဘဝ၌ပြီးကိုယ်တိုင်ထူသောဉာဏ်ဖြင့်မျက်မှောက်ပြုလျက်ရောက်ရနေ၏မတိတန်နေမှုကုန်ပြီးမြတ်သောအကျင့်ကိုကျင့်သုံးပြီးမဂ္ဂိစ္စကိုပြုပြီးဒီမဂ္ဂိစ္စအလိုမှာဘာတော်ပြုရမရှိတော့ဟုဒီအရှင်ကိုဒီဉာဏ်နာတို့တွင်သဘာအပါဝင်ဖြစ်၏အနန္တဒုက္ခ၌ထိုဥပဒက900တို့အားဒီအကြံပြီးဖြစ်ကြ၏အရှင်ကိုဒီနာတို့အားယေသူများ၏သေသောကောင်းဆောင်ဖြစ်၏ဥပဒကအဖြစ်ကိုသောက်တည်စေ၏အရှင်ကိုဒီသံမုတ်စိတ်ကိုရိပ်ပြီးလျင်ခံရင်သို့သောအဝတ်ကိုဝတ်၍လူပေါင်းမှနာပေါင်းတို့ဝေးရောက်တုံပြီး၏ငါတို့ဒီကအဲကြောင့်ဘဝင်ရောက်ပဲရှိရာအနည်းဟုအကြံဖြစ်ကြ၏အနန္တဒုက္ခ၌ထိုဥပဒက900တို့သည်မူသောသူကိုခန္ဓာမူတိုက်တော်လုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာပြီးတော်မူသောကတ္တဗမြတ်စွာဘုရားထံသို့ရင်းကား၍ဒီစကားကိုလျှောက်၏အရှင်ဘုရားအကျိုးတို့သည်မြတ်စွာဘုရားထံသို့၌ဒီအဖြစ်ကိုရလိုပါကုန်၏ဉာဏ်အဖြစ်ကိုရလိုပါကုန်၏ဟုလျှောက်၏အနန္တထေဥပဒက900တို့သည်ဘုရားသူကိုခန္ဓာမူတိုက်သောလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာပြီးတော်မူသောကတ္တဗမြတ်စွာဘုရား၏အထံတော်၌ရှင်အဖြစ်ဉာဏ်အဖြစ်ကိုရကုန်၏အနန္တဒုက္ခခဝေတိယံအားဤအကြံပြီးဖြစ်ပြန်၏ငါဒီကအတုမရှိသောဤလွတ်မြောက်မှုသန္တာဝိမု ക്തി ဒုက္ခကိုအလိုရှိတိုင်းမညှိုးညင်းမပင်မပဲရ၏ဤယံသာယာတို့သည်လည်းအတုမရှိသောဤလွတ်မြောက်မှုသန္တာဝိမု ക്തി ဒုက္ခကိုအလိုရှိတိုင်းမညှိုးညင်းမပင်မပဲရကုန်သည်ဖြစ်ပါကုန်မူကားကောင်းလင်စွာဟုအကြံဖြစ်၏အနန္တဒုက္ခယနာယတို့သည်စိတ်ဉာဏ်ဒုက္ခကြီးလျင်မမိမလျော့မြင်စားအထုံလျက်နိဗ္ဗာန်သို့ဆေလိုသောစိတ်ရှိသည်ရှိ၍နေသည်ရှိသောအောက်စာဒါလျင်လူပေါင်းမှယံပေါင်းတို့ဝိညာသောမျိုးသားများလူလာအသည်အတုမရှိသောမြတ်သောအကြည့်အဆုံးဖြစ်သောအရတမောကိုယခုဘဝ၌ပင်ကိုယ်တိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုလျက်ရောက်၍နေရကုန်၏မတိတန်နေမှုကုန်သည်မြတ်သောခြင်းကိုရှင်းသုံးပြီးမဂ္ဂိစ္စကိုပြုပြီးဤမဂ္ဂိစ္စလုံးကဘာတော်ပြုရမရှိတော့ဘုတိကုန်၏အနန္တဤတို့တွင်ဘဝတိအမှုရှိသောထုံးကားရတဲ့ယံတို့သည်လွန်ကဲသည်ထက်လွန်ကဲသောယတ္တိထက်မြတ်သောလုံးလာကိုအာထုကုန်သည်ရှိ၍အတုမရှိသောလွန်မြောက်ခြင်းအရတ္တဟုကိုမျက်မှောက်ပြုကြကုန်၏အနန္တထိုကြောင့်သာလျှင်ဤသာသနာတော်၌လွန်ကဲသည်ထက်လွန်ကဲသောယတ္တိထက်မြတ်သောလုံးလာကိုအာထုကုန်သည်ရှိ၍အတုမရှိသောလွန်မြောက်ခြင်းအရတ္တဟုကိုမျက်မှောက်ပြုကုန်အံ့ဟုသိရမည်အနန္တဤအတိုင်းပင်မြင်သည်သိရမည်ဟုသိတော်မူ၏သာသနာတို့ဘုံဝိမြောက်ဥပဒကဝေပြီး